ဒါကြောင့်အကောက်တောင်ပေါ့နော်အကောက်တောင်ဒီရှင်မင်းတင်ဖရာကြီးအနောက်ကျောမှာရှိတဲ့ဒါဒါဆိုထမင်းသားဆောင်ထမင်းသားဆောင်အမှထမင်းပြာသူတို့ရှင်းနိုင်မနေ့ရှင်းညာရှိကျွေးတယ်အမှဒါတော့သူတို့ဆွင်းထမင်းချက်တဲ့နေရာပေါ့နော်ဒီဘက်မှာရေရှိုးတဲ့ခံနေရှိတယ်ကြားထဲမှာခွဲထားတယ်အထဲမှာအနောက်ကအိမ်သာဒီဘက်ကဒီဘက်တောင်တက်ခုဆောင်တွေရောက်တယ်ဒီဘက်တောင်တက်ခုဆောင်တွေရောက်တယ်ကျွန်တော်အခုလည်းထောက်ခါပါတော့မယ်တော့ကျွန်တော်ဒီနာအလေစိတ်ကိုဆင်းရအောင်ပေါ့နော်ထော်ရအောင်ထုတ်ပြီးယူတော့ပါပြီ။ဆက်ပါတော့ဟန်တင်လာပြီတောင်း။ Okay, ကျောင်းဆင်းလိုက်ပါဦးဗျာ။ဆင်းမှာပဲစတော့မယ်လေ။အော်ေကျွန်တော်တို့ပြန်လဲထွက်ခွာလာပါပြီရတော့ရှင်မင်းတင်ဖရာကြီးပါကျွန်တော်ညာညာရခဲ့တဲ့နားမှာဒီဟောက်ကတက်လာတယ်ဒီဘောက်ဆင်းမယ်တဘုံတွေပါလေးရိုက်မယ်ကျွန်တော်ထောက်ခါပါပြီ။ညာခွင့်ပေးခဲ့တဲ့ဆရာတော်လည်းကျေးဇူးတင်ပါတယ်။ဟာလေးပါကျွန်တော်မချီရသေးတော့ဘူး။ Okay.ဒါပေအကောက်တောင်ကျွန်တော်ဒီဘက်ထုံးမှုဘက်ကလာမယ်ဆိုရင်မြင်ရမယ်မြင်ခွင့်ပေါ့နော်ဒီမှာအရာရီမြင်းရှိမယ်ဒါအဝင်မှာဈေးကြီးရှိမယ်နေ့ကကျွန်တော်ဒီဘက်ဆိုင်ငန်းလေးကိုငေးပြီးတော့မြင်လိုက်တာလမ်းကျော်သွားအဲ့လိုပြောသွားတယ်นี่ကျွန်တော်တို့ကဒီဒီဟိုပါဗော AR နဲ့အကိုးနဲ့ဂျားမှာရှိရဲ့လေစိတ်ကိုစင်းပါဗောနော်အဲ့အနေမှာကျွန်တော်တို့ဟိုဘကန်ကူးမယ်ဗျာဟိုဘကန်ဆိုတော့ဟိုဘကန်နာမည်က AR U အဲ့ AR U ကနေမှာကျွန်တော်တို့လမ်းမရိုးပြန်တက်နော်ဒီလမ်းမတက်မယ်တက်ပြီးကျွန်တော်ရန်ကုန်ဘက်နင်းပါဗောနော်ရောက်တော့နင်းပြီးအားကြီးမယ်ဗျာI'm
ကောက်တောင်စပိန်နဲ့တက်မှာဆိုရင်တော့ကျွန်တော်အမြင်ရပါတော့ဒီထုံးဘက်ကလမ်းပူပြီးတော့စမှုဖြစ်တယ်ကြာအញ្ញမမတ်ဘူးကျွန်တော်ဟိုဘက်ကဒီဟိုအကြံကြီးဘက်ကလာနိုင်ကြတော့နည်းနည်းလေးမတ်တော့ဒီဂရီများတယ်ပေါ့ကြော်ဝိုင်းမကြလာဘူးနိုင်ဝဲလောက်တော့ရှိမယ်ဒီဒီမနေ့ကခုံးတဲ့ဒီခေါက်လည်းအရင်ကောက်ပိုက်ပေးဦးရောင်ပိုက်လေဆိုင်းမို့လားလာခဲ့မယ်ဒီဒီပဲပြေတာဟိုမှာရှိမှာအတက်တဲ့တော်ကျွန်တော်မနေ့ကဟောဘကတက်လာဘူးဗျာအခုလေးနဲ့တော့ဟုတ်တယ်ဒီဘက်ကဒီဘက်အေးရော်ဒီသူပြောဗျာဒီဘက်ကဘကိုးဗျာဒီဘက်ကအေးရော်ဒီအဲ့ဒါပြောချင်တာအဲ့ဒါပါသူပြောလို့ပါဟောပိုက်ခဏပြေအောင်ပိုက်ပိုက်မရမအေရီတိုင်းဒေတာကြီးကြံငင်းမြို့နယ်ဝရတောင်အကောက်ထောင်ဟောဗုဒ္ဓတထောင်အကောက်တောင်အကောက်ထောင်တွေမှာဖြစ်ကုန်တော့ဗျာကျွန်တော်တို့စကားပြောရင်ပြီကောက်တော့ပြီကောက်တော့မြို့တကယ်ပြီမှရှိအောင်သူကအေရီတိုင်းထဲမှာရှိတာအေရီတိုင်းထဲမှာမှသူကြံငင်းမြို့နယ်ထဲမှာရှိတာလေကအီးရဟာနောက်ထပ်လေကဟာငါကအေးစင်မုတ်စိတ်ရင်မနာဆာဂျီနောအာဂျီဆိုးတယ်အော်ဖရိုဇီလာတော့လာပြီတော့ဗီဒီယိုဗီဒီယိုကောင်ပြန်ပြလိုက်လို့ရသေးတယ်ဟာစတင်နေရတရားချောင်းရေပေါ့ဗျာချောင်းရေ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 နေပြီးတော့မြင်းရေနဲ့တွေ့နေရโอเคเอาปอนนะครับไม่เข้าป่าวโอมิงกาเลยจองส่องเลยครับตัวประกันกูโอเคลาพี่ตาณีพี่โอ้เอ้าล่ะไม่ดีโอเคโอ้โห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 โอ
ဟုတ်တယ်တမ်းတဲ့ဒီလိုလေးမဟုတ်တော့ခေါင်းကျတမန်ကျွန်တော်လည်းလုံးကျွန်တော်ဟိုမှာစီးရနေတယ်ဒီဘွားတက်မှာသွားဟုတ်တယ်ဟုတ်တယ်ကျွန်တော်က ARD မြစ်ဖြစ်ပါတယ်ကျွန်တော်ဒီညာဘယ်ဘယ်ချမ်းမှာရှိတာဒါပဲကိုးတိုင်းဖြစ်ပြီးတော့ညာဘယ်ချမ်းမှာရှိတာ ARD တိုင်းမှာဟိုဘယ်ချမ်းကိုကျွန်တော်ကူးมาဖြစ်ပါတယ်ကျွန်တော်ရဲ့ day 4 ကျူစုလိုက်ပါတယ်ကျွန်တော် channel name လေးကနေလေးမှာအားလုံးမင်္ဂလာရှိသောမနက်ခင်းလေးပါဗျာကျွန်တော်ဒီပုတ်ကိုစီးပြီးတော့ကျွန်တော်ကူးมาပါเนาะโอเคပါအေးချော်တယ်အဲ့လိုပဲရောရာမင်းမင်းသွားယူလိုက်မင်းမင်းသွားယူလိုက်မင်းတိုင်းရတဲ့လုံးတာကျွန်တော်တို့ကဒီဘက်ကနေလက်တောင်ရဲ့တော့ကြောက်ကြက်ပြောအဲ့လိုတော့ကြောက်တော့ကြောက်တော့ကြောက်တော့ဒီမှာအားရနေပါကြောက်ကြောက်တော့ညကြော်မာပြီမယ်လေ။ဘယ်လာကိုရောင်ဒါချက်ယူထားလိုက်။ဟောတမပြီလာမယ်။ကဲနော်သူလာပြီ။လာပြီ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 ။ဒီခမရဘေးနောက်ဝင်းလေကြီး။နော်အေးအေးတော့မှအေးအေး။ဒါအိတ်နဲ့ထိုင်လိုက်အိတ်နဲ့အိတ်နဲ့ခဏထိုင်လိုက်။Okay. ကျွန်တော်တရားနဲ့သတိလုံးမှာပါဗျာ။ဟုတ်မနစ်စီတရားကိုမအောင်တိုင်ပါ။အဲကျွန်တော်ပေါ်မှတည်ပြီမလား။ရပြီ။ချော်လဲမယ်အော်ရပြီလုံးနေနဲ့။ဘယ်လိုလုံး။ဒိတ်ဝမ်းတာ။ဟုတ်။ချမ်းလည်းပါ။ဟုတ်။ရောသိလေးများအောင်။အော်ကြတော်တော်လေးများ။ဟာဇာဇာဇာ။ဟာဇာဇာဇာ။ရပြီရပြီရပြီ။ဟဲ့လေရောက်ရပြီရတယ်နေရာတော့ဟဲဟဲဖြစ်တယ်သိပါ့ဟမ်သိပါ့ကျေးဇူးတော်မအောင်မအောင်မအောင်ကျောက်လို့ရတယ်ပြောနေကိုမရိုက်လိုက်ရဘူးရှင်နေနေကိုကကျောက်ပြီဘယ်ဘက်ကအော်မင်းရတက်တဲ့လမ်းကြီးရောဟုတ်မင်းရတက်တဲ့လမ်းကြီးအေးအဲဆန်ရောက်နေရင်းချဘာမှမတော်စမ်းဟမ်တင်းနေနေလို့ပဲ
โอเคฮะเฮ้ยโหดิโหมากูจะตัดได้แล้วไปပြောด่าตรุပြောได้ลูกบ่าเดี๋ยวเราจะเอาเอียอูลีเลยบ่เนาะโหบ่าก๊อกตองมาโอเคซวยไล่ไปเลยครับကျွန်တော်တို့မနက်စာအတွက်ဝါရီဖွင့်ဖို့အတွက်ဆိုင်ရှားပါတော့မယ်။ဆိုင်ရှားမယ်ဆိုတော့ဆိုင်ရှားမယ်ပေါ့ဗျာ။ Now officially ဘူတိုင်းနေမှာပါ။ဖေဝင်နေကြအချိန်နဲ့ဒါနဲ့မနက်စောစောတွေ့ရင်ဒါဒီကနေနေတက်မှာအေးဆိုင်ဖြစ်တယ်။နေ့လေလောက်ကျရင်အဲ့ဒါပြင်းစရာရှိတော့ပကံမှာနေမိရကျွန်တော်ဒီလိုမျိုးကြည်လက်လန်းတိတ်မနေပြတော့ကျွန်တော်ပကံတစ်ခါသွားသေးတယ်ကျွန်တော်အပေါင်းအသင်းနေနေပေါ့ဗျာပကံမှာလည်းအဲ့လိုပဲ channel တွေပြီးနာကပ်ပြီးနင်းသွားပြီးအဲ့လိုလက်ကုန်းတွေတွေ့ရမှာမြင်းလေးပါမူရလားကျွန်တော်ပြီးမှလည်းလက်ကုန်းတန်းကိုဂုံးတက်တော့တာ I couldn't be there even when I try you don't believe it we do this every time the season change when it's love is cold feel the flame call it color Run away, maybe you don't understand. Go ahead. ဒီပြန်လေးပြီးဂုံးတက်တက်လာရတာ။ဘာလို့လဲ။တီးဦးလေ။ပရာရာကိုတော့လိုက်လာလေ။အားလုံးပဲမောနေပါဗျမင်္ဂလာရှိတော်မယ့်နေ့ခင်းလေးပါကျွန်တော် channel နေလေးကနေလေးပါကျွန်တော်တို့အခုအကောက်တောင်ရဲ့ဟိုပကန်းပေါ့နော် AR site ကနေကျွန်တော်ဝင်လာတာပေါ့နော်ဘုရင်ကကျွန်တော်မနက်စစားတယ်အခုကျွန်တော်တို့နည်းနည်း off road ဆန်တဲ့လမ်းအနေပြီးတော့ကျွန်တော်တို့လေဒီလမ်းပေါ်တက်မယ်ပေါ့နော်ဘာလို့ကျွန်တော်ရွှေတောင်ထိသွားမယ်ဆိုလို့ရှိရင်ဝေးကွာသွားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့လမ်းကိုနည်းနည်းလေးဖြတ်လန်းသုံးမယ်ပေါ့ဗျာအဲ့လိုပြောချင်တာဟုတ်လို့ကျွန်တော်တို့ရ
ွာလေနိုင်ထွက်လာပါပြီโอเคပါကျေးဇူးပါဆက်ပြီးကြည့်ရှုပေးကြပါဦးခင်ဗျလမ်းဘလို့ပြောင်းလမ်းမျိုးရောက်ပကံလမ်းမျိုးနဲ့တော်တော်တူရေရှိလာဆိုရှိတယ်ဒါမဲ့နင်းလို့ရတယ်ဗျာတော့လမ်းအတွက်ဆိုမှာအများကုန်လဲဆိုမိုးပြောက်ရေပြောက်ပေါ့အလဲဆရာတော်ဖရာရဲ့မူတာဝါဒတိလာပေးနေတဲ့ခိုက်တန်အရန်တန်ဖို့ရှိပါတယ်။ဘာလို့ဆိုတော့တကုံတွေကတောင်တကုံတွေကဘဲနေပွေရတိလာယူရင်လည်းချိပါတယ်။သူတို့ထိုင်ဆောင်နေရင်ဖြစ်ပါတယ်။ကြောင်းနေပါပါ။ဘဲနေရဒီဘက်မှာပါ။ Okay.လာတော့တော်လေးတော့နင်းလို့ကောင်းတယ်တက်စင်းနေတဲ့ဘာလဲစင်လဲဆိုကျွန်တော်တို့ဘာလို့ပြောမလဲလားခေါင်းကြီးကနေရောငွေဆောင်သွားတဲ့လမ်းနဲ့တော်တော်လေးတူတယ်ဆက်လိုက်ပါဦးမရဒီနားဒီနားလေးကွာလဲနေရုံစင်တုံးတဲ့လူနဲ့ပါလေစင်တုံးနေကွာအာသမူဟဲစင်တုံးနေတယ်လို့ရှေ့ကစလုံးခံသွားပြီးဟာကိုလူကြီးနေသွားတာဘယ်သူမှကိုတော့မပါဘူးစလုံးခံသွားတာတကယ်အဲ့နေရအရာသေးတော့ကြီးဗျအိုးကျုံးနေစော်တာပဲဆုံးလုံးစီကဲကျွန်တော်ရောက်တော့မယ်ဗျနည်းနည်းလေးထပ်ဆွဲလိုက်ပါဦးမယ်ကျွန်တော်တို့နောက်ဆုံးတော့ကတိယာလမ်းကိုထီတူခင်းရခဲ့ပါပြီရှေ့တုန်းကဥဆောင်နေရတော့ကမာယူဆရာမျိုးကမာယူဆရာမျိုးရှာတော့လုံးဝမဟိုရိုက်တာရာစတေဘလိုက်ဇာမပါတော့လောက်နေကင်မရာနောက်ဆုံးတော့ကျွန်တော်ပြည်လန်းကိုထီတူခင်ရခဲ့ပါပြီဆက်ပြီးတော့ကျွန်တော်ဖုတ်လိုက်ပါအောင်မယ်ခေဆွဲလိုက်ပါအောင်ရကျွန်တော်ရွှေတောင်အနေနဲ့နှုတ်ဆက်ပြီးတော့ကျွန်တော်တို့တဲကုန်းကိုဝင်ပြီပေါ့နော်โอเคဆွဲလိုက်ပါဗျာတောင်လျှောက်ကတော့အစင်းဖြစ်သွားပြီအဲ့လိုယူဆလို့ရပါတယ်ဘူးလို့ဆိုတော့
င်မမျိုးကျွန်တော်တလင်းမှာရိုယန်ရဲ့တငယ်ချင်းနဲ့ကျွန်တော်ချိန်ထားတယ်အဲ့မှာရောင်နေလက်သာစားကြမယ်အဲ့တော့နေလက်သာအမိဆွဲအောင်ပါเนาะတော့ကီလို30ကျော်တော့လိုသေးတယ်ဗျ30ကျော်ကျွန်တော်လက်ရှိကတော့10နာရီခွဲတော့မယ်ပေါ့เนาะโอเคနည်းနည်းလေးအားစိုက်လိုက်ပါဦးဗျကြော်တာအင်းမမျိုးလေအဝင်ပေါ့နော်အဲနားမှာရှိတဲ့ဒီနေရာလေးပေါ့ကျွန်တော်ဒီမှာရေတောက်နားတယ်ကျွန်တော်ခဏနေဆက်ထွက်ကြမယ်โอเคကျွန်တော်ဖြစ်နေတာအင်းမမျိုးပြအင်းမမျိုးပေါ့နော်တောက်လျှောက်ကိုကျွန်တော်တို့လမ်းခွေရအနေလမ်းခွေရအနေထွက်လာတဲ့ကကျွန်တော်တောက်လျှောက်ကခရူးစင်းပဲဗျာခုနကဆိုင်ရောက်တဲ့ဒီပေါ့ဆိုင်ရှိနည်းနည်းဒီကိုခရူးစင်းသေးတယ်ဒါမှဖြည်းဖြည်းနှင်းယုံနဲ့ဝေဝေသွားတဲ့ပုံစံပေါ့ဒီအင်မမျိုးပဲရောက်တော့နည်းနည်းလေးနှင်းရတဲ့ပုံပြင်ပြောင်းသွားတယ်โอเคဆက်လိုက်ပါဦးမယ်ဗျာနေရရောက်ပြီ။ကျွန်တော်စီးဘူးသမျှလမ်းထဲမှာလေတကယ်ပြောတာအလင်းမလို့ဆိုရင်လေဒီလိုင်းကြီးကတော်တော်ကြီးကိုကွတ်တဲ့လမ်းကြီးရသလားတော်တော်ကြီးကိုကွတ်တာရမ်းယူကွတ်ထနေရတယ်အခုကအလင်းလို့တော့ဘာဖြစ်လဲဆိုတော့လမ်းကနည်းနည်းလှိုင်းလေးတွေရှိတယ်ဗျာအဲ့တော့ကျွန်တော်ကအချိန်မီပြန်ပါဗျာတကယ်တမ်းဆိုလို့ရှိရင်က2ရက်ပေါင်းကီလိုက300ကျော်လောက်ကျန်သေးတယ်300ကျော်လောက်ဆိုတော့ကျွန်တော်တို့ဒါအခုဆိုရင်တော်တော်ဝေးဝေးမှာပဲရှိနေတယ်ပေါ့နော်အဲ့တော့လမ်းအေးစေးစေးပြာတော့မှအချိန်ယူပြီးသွားမယ်ဆိုလို့ရှိရင်ဒီလမ်းကိုတော့ကျွန်တော်လုံးဝကို recommend ပေးတယ်ဖယ်သွားမလဲပြီးရတယ်တုတ်တကယ်ကြီးကိုအခုကြီးပြာကြီးအောင်တော့ကြောက်အရေးနေပူရဲဆိုတော့ခဏပဲဆိုတော့ကျွန်တော် recommend ရဆိုရင်ညာကီယိုပတ်မယ်ပေါ့နော်စိတ်ကူးရှိတယ်ဆိုရင်ကျွန်တော်ဟို AR တိုင်းဘက်ကအရင်ပတ်စေခြင်းတယ်ပြရွန်ရကပတ်လာပြီးကီယိုဝင်ပါညာပေါ့နော်လဲပတ်ပြီးတော့မှဒီလန်တိုင်းပြန်အဲ့ဒါကျွန်တော်ပို့ပြီးတော့ comment ပေးတယ်ကျွန်တော် cruising လုပ်လို့ရတယ်တမနည်းနည်းနည်းများ၍အဲ့လိုမျိုးဘူးချင်ဒီအေးဆေးပဲတိတ်မပင်မန်းဘူးညာโอเคဆွဲလိုက်မှာဗျာတလင်းကို17ကီလိုโอเคဆွဲလိုက်ပါဦးမယ်ဗျာဆက်ပါအဲ့လိုကြောင်းမူမီဖုတ်တယ်အများကြီးပဲအဲ့လိုတဲတယ်ကျွန်တော်အဲ့ဒါကောင်းတဲ့ဝင်ပါတယ်ကတွေ့တာအဲ့လိုမျိုးလေးโอเคဆွဲလိုက်ပါဗျာဟာတလင်းမြို့အဝင်သားတရားဗျောင်းတယ်မြို့အဆုံးတလင်းမြို့အဆောင်ပါနော်ဗောင်းတယ်ကဒီဘက်မှာဗောင်းတယ်မြို့အဆုံးဟင်တလင်းမြို့အဆောင်โอเคဆက်လိုက်ပါမယ်အကုန်လုံးဖိုက်တီတော်တော်စားနေကြပြီစနစ်ကစနစ်နာရီထုတ်ပြီးတာမင်းဟိုလာကြီး20ဝန်းကျင်လောက်ရှိတော့မှာပေါ့ပုံမှန်အကြောင်း10နာရီစားနေရအခုကနည်းနည်းလေးနောက်ဆုတ်လိုက်တာလူလည်းပြောခွေနေဆက်လိုက်ပါဦးရရှန်ကုန်တို့138မိုင်3ညားဖာလို့222ကီလိုမီတာဟုတ်ကဲ့ဆက်လိုက်ပါမယ်ကျွန်တော်နတ်တလင်းပါပဲရှိပါသေးတယ်။နတ်တလင်းမျိုးတဲ့ကိုဝင်လာပြီပေါ့နော်။ဒါနတ်တလင်းမျိုးတဲ့အကောင်ပါပဲ။အဲ့ဒါကိုကျွန်တော်ပြောလိုက်ပါပြီ။ဟုတ်မဟုတ်တော့မသိဘူးဗျ။
နလေးမျိုးလဲကောင်းဘီပွိုင်းကိုဖိုက်တာလို့ဖြတ်လာလိုက်ပါပြီအေးနောက်ဆုံးတော့သူတို့ကြသွားခဲ့ပါပြီဆလိုချင်တာရောက်ပြီလို့ပြောချင်တာပေါ့ကျောင်းတရားနှစ်တလင်းရပါတော့ခိုင်းတည်တာသမင်းတော့ဆိုင်အမှစားတယ်အဝါစားတယ်ဗျာစားရကျွန်တော်ပြန်ထွက်မှာတော့မိုးရွာဆိုတော့ထုံးစံနိုင်မယ်ကျွန်တော်ရိုက်လို့ရနေရရိုက်ပြမယ်ကျန်းနေရတော့ကျွန်တော်နင်းမယ်ပေါ့ဗျာโอเคမိုးမြွာနေရအောင်ပြန်တည်ကြတာပေါ့ကျွန်တော်တို့အုပ်ဖို့မျိုးကိုဝင်ဖို့အတွက်ပြင်ဆင်နေပါပြီဂျိုးပင်ပေါင်းဂျိုးပင်ပေါက်တောင်ဖြစ်ပုံဂျိုးပင်ပေါင်းဂျိုးပင်ကောက်ဂျိုးပင်ကောက်မြွာရင်ထွက်လာတာပါခုနကမိုးတွေရွာလို့ကျွန်တော်မရိုက်ဖြစ်လိုက်ပါဘူးဒီခုမှရိုက်ဖြစ်ပါတယ်အုပ်ဖို့မျိုးတွေကိုဝင်ဖို့ကြိုးစားနေပါပြီချင်းကတော့၄နာရီမထိုးသေးပါဘူးဒါကျွန်တော်တို့အဖို့မျိုးနဲ့အဝင်ပေါ့နော်မျိုးတွေတော့မရောက်သေးပါဘူးပုံမှန်ဆိုဒီကနေမျိုးတွေကိုနည်းနည်းတော့နင်းရတယ်ပေါ့5ကီလို6ကီလိုပေါ့โอเคဆက်လိုက်ပါမယ်โอเคအားလုံးပဲကျွန်တော် evening မှာအလဲ evening ဆိုအင်္ဂလိပ်ပြောပြောကျွန်တော်ကဒါအခုအဖို့မျိုးထဲမှာရှိတဲ့ရှင်ပြောပြောပေါ့နော်ရှင်ပြောပြောအဲ့တော့ guest house နဲ့ဒီလိုစားသောက်ဆိုင်တွေထားနေရအောင်အဲ့တနေရာပဲရှိလို့ပါဖြည့်ရှင်းရက်တွေပေးနေစွကြီးကျောင်းအမှညားရင်ပါပါကျွန်တော်တို့ဒီဘယ်လိုပြောမလဲကီလိုကတော့ဒီငယ်ငယ်ဆိုရင်ဒီနေ့ကျွန်တော်တို့ပထမမှန်းထားတာအားပါပါလိမ့်မင်းမင်းလားအောင်မင်းလားအောင်မင်းလားထိမှန်းထားတာဒါမဲ့ဘယ်လိုပြောရအောင်မင်းလားထိဆိုကျွန်တော်နောက်ထပ်ကီလို40ပေါ့နော်ကျွန်တော်တို့မနက်ကမိုးမိတာမနက်မို့နေ့လျာမိုးမိတာနဲ့ပြီးတော့မနေ့ကညနည်းနည်းအေးအေးပြတ်သွားတာနဲ့ပေါ့နော်ဒါနဲ့ပေါင်းကျွန်တော်တို့ဘယ်လို30တော့အခုလိုပဲဖြစ်သွားတယ်ပေါ့ဗျာโอเคပါချင်လားဟိုကျွန်တော်ဒါအုပ်ဖို့မျိုးထဲမှာရှိတယ်တခုတည်းသောတက်ခုကန်လို့ပြောလို့ရတယ်ပေါ့ဗျာကျွန်တော်ဒီကနေဆက်သွားမယ်ဆိုရင်ကဟိုဘက်မှာဦးတဲ့ဂုံလားမသိဘူးဦးတဲ့ဂုံရောက်တော့မှနောက်ထပ်တဲရတခုထည့်ရမှာပေါ့အဲ့ဒီကကျွန်တော်ကီလို20ပေါ့ကျွန်တော်ဒီရောက်တော့၄နာရီရှိပြီเนาะကီလို20ကိုကျွန်တော်တို့စပီးကြတဲ့ပုံစံနဲ့ဆိုရင်ကျွန်တော်တကယ်နေမယ်ဆိုလို့ရှိရင်တော့5နာရီလောက်နေရမှာတူတယ်ကိုကိုပြောတယ်သူများကပြောတာမဟုတ်ကျွန်တော်တွေကကြိုက်ဆိုအဲ့လိုမျိုးဇွတ်ကြီးကိုကြာလုံးဝမထောင်နိုင်အောင်ကြာတာငုံညမရောနော်ယုံဇွတ်မယုံခံယုံညမယုံယူမာစီယူမာလားခါကြစီယူလေးလားတော့ငါ ड़ी ကြံခဲ့မှာတော့မင်းမင်းဟာထည့်ပြီးတော့အမောင်ကြီးကိုကလော်တန်ရောပုံထည့်ပြီးတော့အဲတော့ကျွန်တော် cycling happiness ကကိုဟန်တင်ရဲ့ချင်းစီထည့်ပြမှာပါဘောတော့ဘောတော့ကောင်းလင်တွင်ဆဲလိုက်ပဲဒီလိုဟိုနေရာ CEO ထည့်တာဘာဖြစ်တယ်ညာဖြစ်တယ်နောက်လဲကြည့်ရတယ်သူကအချိန်မျိုးရောက်လာနိုင်အရေးကြီးရလေတို့ပဲပေါ်ပါတက်လက်နော်ကျွန်တော်တို့ရဲ့ဒီ cycling happiness ကကိုဟန်တင်ရှေးဘိန်းပေါ့ဗျာဒီဘိန်းတွားမတော်တလန်းပေါ့အနေမတော်တမန်ကွဲပေါ့တမန်ကွဲကိုနင်းချလိုက်တာအဲ့လိုဖြစ်သွားပါโอเคပါညကျမှပြန်တွေ့ကြတော့ပေါ့ကျောင်း DeFi ရဲ့ညကိုအဖို့မျိုးတွေမှာရှိတဲ့ဖြတ်ဖြားဝေးတက်ခုကပါကြီးဆုံးပါတယ်ဆက်တင်ကတော့လောဖလက်ပြောင်းပါပြီအားလုံးပဲကိုနိုင်ပါကျွန်တော်မရဖတ်ဆိုရင်ရှမ်းကိုပြောင်းပါပြီအားလုံးမင်္ဂလာရှိတော့ညနေခင်းလေးပိုင်ဆိုင်နေရပါစေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေတော့လေပဒန်းကထွက်ပါပြီ။တာယာရီမျိုးတွေကိုစဝင်ပါကြီးကကျွန်တော်ရန်ကုန်နဲ့တဖြည်းဖြည်းချင်းကျွန်တော်နီးလာပြီဗျ။